အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာပလက်ဖောင်းမီဒီယာရဲ့အပတ်စဉ်တင်ဆက်ပေးနေကြ Knowledge Bank အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာထူးခြားစွာဖြစ်ပေါ်နေတဲ့သဘာဝတရားကြီးရဲ့အကြောင်းတွေကိုပြောပြမှာဖြစ်ပါတယ်သိပ္ပံပညာရှင်တွေကတော့မှဒီလိုအကြောင်းအရာတွေဟာဘာကြောင့်ဖြစ်ရတယ်လဲဆိုတာကိုအဖြေရှာရခတ်နေတဲ့အနေအထားပဲဖြစ်ပါတယ်ဘာဖြစ်လို့ကောသိပ္ပံပညာကဒီသဘာဝတရားကြီးနောက်ကိုလိုက်လို့မမိတာလဲလို့တချို့ကတွေးကောင်းတွေးပါလိမ့်မယ်သိပ္ပံပညာဆိုတာထုံကားတာတိုးတက်တာမှန်ပေမဲ့နှက်ဆိုင်လုံးတဲ့သဘာဝတရားကြီးရဲ့အကြောင်းကိုတော့အဖြေရှာဖို့ခက်နေအောင်မှာပဲဖြစ်ပါတယ်။ဘလို့အကြောင်းအရာတွေလဲဆိုတာကိုတော့ဒီဗီဒီယိုလေးကိုအဆုံးအထိကြည့်ရှုပေးပြီးတော့သိရမှာဖြစ်ပါတယ်။မိုးကြိုးဆိုတာတနင်္လာရက်ကိုနှစ်ချိန်မပစ်ဘူးဆိုပြီးတော့ပြောတာကြားဘူးခဲ့မှာပါ။ဒါပေမဲ့အဲ့ဒါထက်ကိုလွန်ပြီးတော့နှစ်ခါတော့မဟုတ်ပဲနဲ့ယာနဲ့ချီပြီးမိုးကြိုးပစ်ခံရတဲ့နေရာတွေရှိနေပါသေးတယ်။အဲ့ဒါကတော့ဗင်နီဇွဲလားနိုင်ငံမှာရှိနေတဲ့မာရာခိုင်ဘိုလို့ဆိုတဲ့မြို့မှာတည်ရှိတာပါအဲ့ဒီလိုပြတဲ့မိုးကြိုးကိုခါတာတမ်ဘိုမိုးကြိုးလို့ခေါ်ကြပါတယ်ဘာဖြစ်လို့အဲ့ဒါလို့ခေါ်ကြတယ်လဲဆိုတော့ခါတာတမ်ဘိုမြစ်နဲ့မာရာခိုင်ဘိုရေကန်နဲ့ပေါင်းစုံတဲ့နေရာမှာပြတဲ့မိုးကြိုးတွေမှုလို့ပါပဲတစ်နှစ်ကိုမိုးကြိုး260လောက်ထိကိုအဲ့ဒီနေရာမှာပြတယ်လို့ပြောကြပါတယ်မိုးကြိုးကဇန်နဝါရီလရဲ့ဖေဖော်ဝါရီလရဲ့မှာမပြစ်ပေမဲ့အောက်တိုဘာလလောက်မှာဆိုမိုးကြိုးကတမင်းနဲ့မှာ28ခါလောက်ထိကိုပြစ်တာပါမိုးကြိုးကတခါတလေအယောင်မှာစုံနေတတ်ပါတယ်မိုးကြိုးဘာလို့အခုလိုပြစ်နေတာလဲဆိုတာကိုအမျိုးမျိုးသောကျွမ်းကျင်ပညာရှင်တွေကရှုထောင့်အမျိုးမျိုးကနေပြောကြပါသေးတယ်တချို့ကယူရေနီယံအနေအနှစ်တွေကမိုးကြိုးတွေပြစ်ဖို့ကိုပို့ပြီးဆွဲဆောင်နေလို့ဆိုပြီးပြောကြတယ်လို့ရေကန်ရဲ့မျက်နှာပြင်အပေါ်က၄ဒုထဲမှာမီသိန်းဓာတ်ငွေ့တွေပြင့်နှက်နေလို့ဆိုပြီးတော့လည်းပြောကြပြန်ပါတယ်နောက်တစ်ခုအနေနဲ့ခါတာတမ်ဘိုမြစ်ကနေစီးဆင်းလာတဲ့ရေတွေကမာရာခိုင်ဘိုရေကန်ရောက်တဲ့အခါမှာအပူဓာတ်ကြောင့်အငွေ့ဖြစ်ပြောင်းလဲသွားပြီးတော့ညဘက်အေးတဲ့အချိန်ရောက်တဲ့အခါမှာပင်လယ်ကလာတဲ့လေတွေကငွေ့ရေဖွဲ့စေပါတယ်။အဲဒီလိုနဲ့အပူအေးလေတို့ထဲမှာရောထွေးပြီးတော့မိုးကြိုးလျက်စီးတွေဖြစ်ပေါ်လာတာမျိုးလည်းဖြစ်နိုင်ပါသေးတယ်။ဘလို့ကြောင့်မဖြစ်ဖြစ်တနေရာတဲကိုမိုးကြိုးရာနဲ့ချီပြီးပြစ်တာကတော့ထူးဆန်းနေတဲ့နေရာတစ်ခုပဲဖြစ်ပါတယ်။ခါတာတမ်ဘိုမိုးကြိုးတွေကတောက်ပပြီးတော့အဲ့ဒီမိုးကြိုးတွေကိုမိုင်250အကွာအဝေးကနေထင်ထင်ရှားရှားမြင်တွေ့နိုင်တယ်လို့ဆိုပါတယ်။အဲ့ဒါကြောင့်မလို့သင်္ဘောသားတွေကတော့လမ်းပြမီးပြတိုင်းနေနဲ့အသုံးပြုကြပါတယ်။ခါတာတမ်ဘိုရေကန်ကတော့ကဘာပေါ်မှာမိုးကြိုးအပြစ်ဆုံးနေရာတစ်ခုဖြစ်နေတာပဲဖြစ်ပါတယ်။အချို့သောသဘာဝလွန်ဖြစ်ရက်တွေကိုသိပ္ပံပညာနဲ့ကြည့်မယ်ဆိုရင်တော့တော်တော်ကလေးအဖြေရှာယူရတာမျိုးပါ။အချို့ရုပ်ရှင်ဇာတ်ကားတွေထဲမှာကြောက်ရုပ်ဖြစ်သွားတာမျိုးတွေတွေ့ဘူးကြမှာပါ။ပစ္စည်းတွေကိုကြောက်တုံးတွေလိုဖြစ်သွားစေတာကသဘာဝလွန်နယ်ပဲပြောရမလား။ကျင်းစာတစ်ခုကြောင့်လိုပဲပြောရမလား။မသိတော့ပါဘူး။ဘလိုပဲဖြစ်ဖြစ်အဲ့ဒီလိုတကယ်ဖြစ်တဲ့နေရာအပြင်မှာလည်းရှိပါတယ်။အဲ့ဒါကတော့အင်္ဂလန်နိုင်ငံမြောက်ပိုင်းယော့ရှိုင်းယားမှာတည်ရှိတာပါ။ရှပ်တွန်ဂူလို့ခေါ်တဲ့ဂူတန်းမှာတည်ရှိနေတဲ့ရေတွင်းကအခုလိုမျိုးပြောင်းလဲမှုတွေကိုဖြစ်ပေါ်စေတာပါ။ဂူတန်းမှာရှိတဲ့ရေတွေအကြောင်းကိုအဲ့ဒီဒေသခံလူတွေရဲ့ပြောပြချက်အရယောဂတွေကိုပျောက်ကင်းစေတဲ့ရေရှိပြီးတော့တခြားထူးခြားတဲ့မော်အစွမ်းတွေရှိတယ်လို့ယုံကြည်ထားကြပါတယ်။ရှပ်တွန်ဂူလို့ဘာဖြစ်လို့ခေါ်ရသလဲဆိုတော့ဟိုးတုန်းကဆုံးမလို့လူအများကယုံကြည်ထားကြတဲ့အာဆူလာဆောက်ထယ်ကိုအမည်ပေးထားတာဖြစ်ပြီးတော့နောက်ပိုင်းမှာမာသာရှပ်တွန်ဆိုပြီးအမည်ပြောင်းပေးခဲ့တာပါရှပ်တွန်ကူတဲကရေတွင်းကရေတွေဘလို့ဖျားနာမှုမျိုးကိုမဆိုပျောက်ကင်းတက်တာစေတဲ့ဆိုပြီးနာမည်ကြီးပါတယ်အဲဒါကြောင့်မလို့လာရောက်ကြတဲ့လူတွေကလည်းအများကြီးပဲဖြစ်နေတာပါနောက်တစ်ခုထူးခြားတာကသူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့ပစ္စည်းတွေကိုကြောက်တွေအဖြစ်ပြောင်းလဲစေတာပါဒါကသဘာဝလွန်နဲ့ဖြစ်ရလို့ပြောနိုင်တယ်လို့သိပ္ပံပညာဘက်ကကြည့်မယ်ဆိုရင်ရေတွင်းကရေထဲမှာဓာတ်စားပါဝင်မှုများနေပြီးတော့ရေတွေရင်ွက်ပြန်ပြီးပစ္စည်းတွေပေါ်ကိုအနေထိုင်တာကနေကြောက်တွေဖြစ်ကုန်တာလို့ပြောလို့လည်းရပါတယ်။ဒီဘက်ခေတ်မှာတော့ရေတွင်းကမော်ဆန်တာမျိုးမရှိတော့ပေမဲ့လည်းကြောက်ဖြစ်နေတဲ့ပစ္စည်းတွေကြောင့်လာရောက်ကြတဲ့လူတွေအများကြီးဖြစ်နေတော့မှာပဲ။နောက်တစ်ခုအနေနဲ့လူပြောအများဆုံးနဲ့အဖြေရှာလို့မရတဲ့ပျောက်ဆုံးတဲ့နေရာဖြစ်တဲ့ဘာမျိုရာတတိကံနေအကြောင်းကိုပြောပြခြင်းပါတယ်။ဘာမျိုရာတတိကံဆိုတာလူတိုင်းပြောကြနေကြနေရာတစ်ခုပါပဲ။ဘာမျိုးရာတတိကံတို့ကြားလိုက်တာနဲ့လေရင်တွေသင်းမောတွေပျောက်ဆုံးသွားတာမျိုးကိုတမ်းမြင်မိကြမှာပါပဲလူတွေပြောပြောနေကြတယ်ဘာမျိုးရာတတိကံကဘယ်မှာတည်ရှိတာလဲဆိုတော့အက်ဒလာဒိတ်ပင်လယ်ရဲ့အနောက်ဘက်ပိုင်းမှာတည်ရှိတာပါသူ့ရဲ့နာမည်ကိုတော့အမျိုးမျိုးဖော်ပြနေကြပြီးတော့ area အနေနဲ့73 square kilometer ကနေ39 square kilometer အထိအမျိုးမျိုးဖော်ပြနေကြတာဖြစ်ပါတယ်အတိအကျသတ်မှတ်ထားတာမျိုးမရှိပေမဲ့စိတ်ကူးနဲ့သတ်မှတ်ထားတဲ့နေရာတစ်ခုလိုပဲပြောရမှာပါ။ဘာဖြစ်လို့ဘာမျိုးရာတတိကံလို့ခေါ်ကြတာလဲဆိုတော့ United States ရဲ့တောင်ဘက်အစွန်းဆုံးကမ်းရိုးတန်းရဲ့ Puerto Rico
ကျွန်းရဲ့ဘာမျူဒါကျွန်းရဲ့အလယ်မှာတည်ရှိနေတာကြောင့်မို့လို့ဘာမျူဒါကျွန်းကိုအစွဲပြုပြီးခေါ်ခဲ့တာပဲဖြစ်ပါတယ်။ပထမဆုံးဘာမျူဒါသတိကံမှာပျောက်ဆုံးမှုက1985ခုနှစ်ဝင်းကျင်လောက်က US တိုက်လေယာဉ်နှစ်စီးပျောက်ဆုံးမှုကနေစတင်လာခဲ့တာပါ။အဲဒီတော့ကပျောက်ဆုံးမှုမှာဂျိုသားတွေရဲ့ပျော့ကမကင်းဘူးဆိုပြီးအပြစ်တင်ခဲ့ကြတယ်လို့ဘာဖြစ်လို့ပျောက်ဆုံးသွားရတယ်လဲဆိုတာကိုအဖြေရှာလို့မရခဲ့ပါဘူး။ဘာမျူဒါသတိကံနေရာမှာ2016ဝန်းကျင်လောက်ကသတိကံပုံစံတိမ်တိုက်တွေဖြစ်ပေါ်နေပြီးတော့အားကောင်းတဲ့မှုန်တိုင်းတစ်ခုတော့ဖြစ်ခဲ့ဘူးပါသေးတယ်။ပင်လယ်ရေအောက်မှာဆိုရင်လည်းရေအောက်ညံရင်တွေဖြစ်နေခဲ့ပြီးတော့တဘာဝလွန်တဲ့နေရာတစ်ခုဖြစ်နေခဲ့တာပါ။သူ့ရဲ့ရေလန်းချောင်းကအားကောင်းတဲ့ရေဝဲတွေရှိနေပြီးတော့အတွေ့အကြုံနုသေးတဲ့သင်္ဘောသားတွေဆိုရင်တော်ရုံလမ်းချောင်းရှာနိုင်မှာမဟုတ်ပါဘူး။တန်လိုက်ဆက်ခွင်းနဲ့ပတ်သက်တဲ့ချုပ်ယွင်းမှုတွေဖြစ်ပြီးတော့တန်လိုက်အိမ်မြောင်တွေပါအလုံးမလုံးတော့တာမျိုးတွေကြုံတွေ့ရတဲ့နေရာပါ။တင်မောတွေလေရင်တွေပျောက်ဆုံးသွားရတဲ့အထူးကတရားခံနေရာလဲဖြစ်တယ်လို့ပဲအချိန်ခီးသွားနေရာတစ်ခုလားလို့တော့မေးစရာမေးခွန်းတွေရှိလာတာပါဒါပေမဲ့သိပ္ပံပညာရှင်တွေအနေနဲ့ကတော့အခုချိန်ထိအဖြေရှာလို့မရသေးပါဘူးကဘာမှာရှိတဲ့ချောင်းတွေမြစ်တွေကတောတောင်တွေတဲကဖြတ်ပြီးစီးဆင်းနေတာကြောင့်မို့လို့အေးမြတဲ့အရာတာကိုခံစားကြရမှာပါကြောက်ဆောင်တွေကစီးဆင်းလာတဲ့အေးစိတ်စိတ်ရေကောင်ရေတွေနောက်ဆုံးလူတွေအသုံးပြုပြီးစွန့်ပစ်လိုက်တဲ့ရေတွေတော့မြေကြီးကိုဖြတ်တန်းစီးဆင်းလာရင်အေးမြလာတတ်ပါတယ်အခုပြောပြပေးမှာကတာမန်ရေတွေနဲ့လုံးဝမတူဘဲနဲ့ရေပူတွေတနည်းပြောရမယ်ဆိုရင်ရေနွေးလောက်အပူချိန်နဲ့စီးဆင်းနေတဲ့ရေတွေရှိတဲ့မြစ်အကြောင်းပဲဖြစ်ပါတယ်အဲ့ဒီမြစ်ကတော့ဖီရူးနိုင်ငံအမေဇုန်တောထဲမှာရှိတဲ့ Shannon Tempest လို့ခေါ်တဲ့မြစ်ပါပဲသူ့ရဲ့နာမည်အဓိပ္ပာယ်ကတော့နေရဲ့အပူကနေစူပွတ်နေတယ်လို့အဓိပ္ပာယ်ရပါတယ်ပုံမှန်ရေပူစီးတဲ့မြစ်တွေကန်တွေကအနီးနားကမီးတောင်ချောက်ဖြစ်ကြတာများပေမဲ့ Shannon Tempest ကတော့အနီးနားကမီးတောင်ရှိမနေပါဘူးအနီးဆုံးမီးတောင်အကွာဝေးတောင်မီတာ400ကျော်လောက်မှာပါအဲဒါကြောင့်မလို့ဒီရေတွေစူနေတာကမီးတာကြောင့်မဟုတ်တာသိကြပါတယ်အဲ့ဒီနားကဒေသခံတွေကတော့ရေပရင်ဖြစ်တဲ့ယူကမမရဲ့ဖန်တီးမှုဖြစ်တယ်လို့ယုံကြည်နေကြပါတယ်မြစ်ကကားလမ်းနှစ်လမ်းသွားအကျယ်လောက်ရှိနေပြီးတော့အထဲမှာစီးဆင်းနေတဲ့ရေတွေကအပူချိန်186 degree Fahrenheit လောက်တထိရှိနေပြီးတော့၄မိုင်အကွာဝေးလောက်တထိအပူချိန်မကျပဲစီးဆင်းနေတာပဲဖြစ်ပါတယ်။အဲဒီလိုမျိုးအပူချိန်ထိမ့်သိမ့်ဖို့ဆိုရင်သူ့ကိုအပူပေးရမယ့်ပစ္စည်းတစ်ခုခုရှိနေမှရမှာပဲဖြစ်ပါတယ်။အပူချိန်ကများလွန်းတာကြောင့်မို့လို့တရိတ်ဆန်လေးတွေအနေနဲ့ရေထဲကိုပြုတ်ကျမယ်ဆိုရင်အသက်ရှင်ဖို့မလွယ်ကူပါဘူး။ကံမကောင်းတဲ့တရိတ်ဆန်တွေအတွက်ကတော့အန္တရာယ်များတယ်မြစ်ပါပဲ။အဲဒီလိုရေစုအမှတ်မှာရှိတဲ့ရေတွေကဘယ်ကလာတယ်လဲဆိုတာကျွမ်းကျင်ပညာရှင်တွေနဲ့ပြောပြကြရအရာကဘာမြေကြီးရဲ့အောက်ဆုံးကိုရောက်လေလေအပူချိန်တိုးလေလေမို့လို့အခုရေတွေကမြေအောက်ကနေတိုးထွက်လာတဲ့ရေတွေလို့ဆိုပါတယ်မြေကြီးအောက်ကနေတိုးထွက်လာတဲ့ရေပူတွေက Shannon Tempest ရေမျက်နှာပြင်ပေါ်ကိုတိုးထွက်လာပြီးတော့အပူချိန်များတဲ့ရေတွေအဖြစ်ပြောင်းလဲသွားစေတာပဲဖြစ်ပါတယ်ဒါပေမဲ့အပူချိန်ကိုထိမ့်သိမ်းထားနိုင်ဖို့ဆိုတာလွယ်ကူတဲ့ကိစ္စတော့မဟုတ်ပါဘူးနောက်ဆုံးတစ်ခုအနေနဲ့မီးတောင်အပြာရောင်တွေလောင်ကျွမ်းနေတဲ့မီးတောင်တစ်ခုအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲ့ဒီမီးတောင်ကတော့အင်ဒိုနီးရှားနိုင်ငံမှာတည်ရှိတဲ့ Cobalt Ejan မီးတောင်ပဲဖြစ်ပါတယ်။အဲ့ဒီမီးတောင်မှာထူးခြားမှုနှစ်ခုရှိပါတယ်။ပထမတစ်ခုကတော့ပူပြီးမီးလောင်လွယ်တဲ့ Sulfur ဓာတ်ငွေတွေထွက်နေတာပါ။ထွက်နေတဲ့ Sulfur ဓာတ်ငွေတွေကလေထဲမှာရှိတဲ့အောက်ဆီဂျင်နဲ့တွေ့တဲ့အခါမှာအပြာရောင်မီးတောင်တွေအဖြစ်နဲ့လောင်ကျွမ်းလာပါတယ်။အချို့သောဓာတ်ငွေတွေကလောင်ကျွမ်းပေမဲ့တချို့ကျတော့ငွေကြီးဖွဲ့ပြီးတော့ Sulfur အရည်အဖြစ်နဲ့ပြန်လည်စီးဆင်းပြီးလောင်ကျွမ်းကြပါတယ်။နေဘက်မှာဆိုရင်တော့အပြာရောင်မီးတောက်ကိုသေးချမမြင်နိုင်ပေမဲ့ညဘက်ရောက်လာတဲ့အခါမှာလှပတဲ့အပြာရောင်မီးတောက်တွေကိုမြင်တွေ့နိုင်မှာပါ။နောက်ထပ်ထူးခြားချက်တစ်ခုက1ကီလိုမီတာပတ်လည်ရှိတဲ့ carrier လို့ခေါ်တဲ့အပြာရောင်ရေကန်ဖြစ်နေတာပါ။ဘာဖြစ်လို့အပြာရောင်ဖြစ်နေရတာလဲဆိုတော့ရေကန်မှာ acid death တော်တော်များနေပြီးတော့ပျော်ဝင်နေတဲ့ဓာတုပစ္စည်းတွေအများကြီးဖြစ်နေလို့ပါပဲ။အဲ့ဒီရေကန်ကကဘာပေါ်မှာ acid ပါဝင်မှုအများဆုံးရေကန်ဖြစ်ပြီးတော့ pH level အနေနဲ့0.5 လောက်ပဲရှိတော့တာပါအဲ့ဒီလိုထူးခြားမှုတွေကဘလို့ဖြစ်လာတာလဲဆိုတာကနည်းနည်းတော့အဖြေရှာရခက်နေပါတယ်တဘာဝတရားကြီးရဲ့ဖန်တီးထားတဲ့အရာတွေပဲလို့ပြောရမလားပဲကာဝါအီဂျန်မှာဆာလ်ဖာတွေကအငွေ့အနေနဲ့ရောငွေ့ရည်အနေနဲ့ပါပါရှိနေတာကြောင့်မလို့ဆာလ်ဖာအနေထိုင်တာများပါတယ်အဲ့ဒါကြောင့်ဒေတာကန်တွေအနေနဲ့ဆာလ်ဖာ2ဖော်တဲ့လုပ်ငန်းကိုအများဆုံးလုပ်ကင်ကြပါတယ်ဒါပေမဲ့မီးတောင်ကမီးတောင်အရှင်မလို့နည်းနည်းတော့အန္တရာယ်ရှိပါသေးတယ်ညာဘက်ကျရင်တွေးရတဲ့အလှကတော့ကဘာပေါ်မှာတနေရာတည်းမှာပဲတွေးနိုင်မဲ့အလှတစ်ခုဖြစ်နေတာပဲဖြစ်ပါတယ်အခုပြောပြပေးသွားတာတွေကတဘာဝတရားကြီးရဲ့စမ်းကျင်မှုလို့ပဲပြောရမှာပဲဖြစ်ပါတယ်ဒါမှမဟုတ်ရင်လည်းတဘာဝလွန်တယ်လို့ပဲ
ပြောရမလားမသိတော့ပါဘူး။သိပ္ပံပညာရှင်တွေအနေနဲ့အဖြေရှာမရသေးတဲ့နေရာလေးတွေအကြောင်းကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။အခုလိုအကြောင်းအရာနဲ့ပတ်သက်ပြီးတော့ပရိသတ်တွေရဲ့အထင်မြင်ယူဆချက်ကိုလည်းပြောပြပေးသွားနိုင်ပါတယ်။အားလုံးပဲဗဟုသုတတိုးဝါကြပါစေ။ကျမ်းမာချမ်းသာသောမိသားစုဘဝကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ။